ထိန်းချုပ်လို့မရဘူးခင်ဗျာမေးဟုတ်ကဲခြင်းမေးဟုတ်ပြီးကိုရန်စီရပဲခင်ဗျာလည်းပဲညတော့ကိုကြည့်ရှုနေကြပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာနိုင်ဆက်မူဗီစီစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီစီစဉ်ဆိုလို့ရှိရင်တော့မကြခင်မှာရုံတင်ပြသတော့မယ်ရုပ်ရှင်ဇာတ်ကားကြီးတဲ့အကြောင်းကိုတင်ဆက်ပေးနေစီစဉ်မဲ့ဖြစ်ပါတယ်ဒီတစ်ပတ်နိုင်ဆက်မူဗီစီစဉ်မှာဆိုလို့
ဒီစကားမှာပါဝင်ထားတဲ့သူတွေကတော့ Academy NATO, Academy ပိုင်ပြိုးသူ, Academy မင်းဦး, Academy ရဲအောင်တယောက်ဆောင်တားကြီးတယောက်ဆောင်အဲထိုက်တို့ကအဓိကပါဝင်တယောက်ဆောင်ထားတာလည်းဖြစ်ပါတယ်ဗျာ။ဒီစကားမှာတော့ကိုတော်ဆွေအဖြစ် Academy NATO မိအဖြစ် Academy ပိုင်ပြိုးသူမောင်ကိုလေးအဖြစ်တယောက်ဆောင်အောင်ရဲထိုင်ဥပချစ်အဖြစ် Academy ရဲအောင်ကိုတင်မောင်အဖြစ် Academy မင်းဦးရွှေရမြောင်အဖြစ်တယောက်ဆောင်တားကြီးဒီဘာဖြစ်လို့ဥပါချစ်ပြီလို့မြင်လဲပတ်သက်ချင်တာ။ तू မိတော့အနေနဲ့မိရဲ့အကြောင်းကိုယောက်ျားလေးတွေစီရပဲတဆင့်ဟိုပရိသတ်ကိုပြန်ပြောပြနေရဆိုတော့အဲ့ဒီမှာပြောပြတဲ့ခဲမှာဒါအဓိကကြားတဲ့ဇက်ကောင်တကောင်တွေနဲ့ပတ်ဝန်းရတယ်။ဒီဝတ္ထုကကြတော့ဘယ်လိုလဲဆိုတော့စာရေးထားတဲ့ပုံစံကသူကဟိုဖတ်တဲ့အချိန်မှာစိတ်ခံစားမှုကတယောက်တစ်မျိုးတချို့ဟာတွေဖြစ်နိုင်တယ်ပေါ့နော်ဒီဟိုဒီတွေအကုန်လုံးကိုရေးထားတာမဟုတ်ဘူးအဓိကတော့နေရာဒေတာ location တွေမပါဘူးအဲအဲ့လိုမျိုးဆိုတော့အဒရိုက်တာဘိုင်းကလည်းဒါခက်ခဲမှုရှိတယ်အဲဆိုတော့အခုပြန်ကြည့်တဲ့အချိန်မှာဝတ္ထုဖတ်ရတဲ့ခံစားမှုမျိုးပြန်ရတယ်မိဝတ္ထုကိုချိန်ပြီးသားပရိသတ်တွေမိဝတ္ထုကိုဖတ်ပူပြီးသားပရိသတ်တွေမိရုပ်ရှင်ကပြီးပြည့်ပို့ပြီးတော့ပြီးပြည့်စုံအောင်ပေါ့နော်ရတာကိုမြင့်ပေးနိုင်တဲ့ရုပ်ရှင်တစ်ခုလို့တော့ကျွန်တော်ပြောချင်ပါတယ် item ကိုအရန်ဖွင့်ပြီးလောက်ရတဲ့ character မျိုးမဟုတ်ဘူးဆိုတော့ကျွန်တော်တို့အနေနဲ့ဒီ idea လောက်ရတဲ့အချိန်မှာနည်းနည်းတော်တော်လေးအချိန်ယူပြီးလောက်ရတယ် rehearsal များလောက်ရတယ်နောက်ပြီးတော့ writer ကိုလည်းနှမျိုးသုံးမျိုးလောက်အမြဲတမ်းစီးတိုင်းစီးတိုင်းကိုလုပ်ပြရတယ်မဟုတ်အဲ့ဘက် kick တုံးကစပင်ပုံစံကိုပေါ့ကျွန်တော်တို့ကယူပြီးတော့လုပ်ထားတာပေါ့နော်ပရိသတ်တွေအတွက်ဒီမီရုပ်ရှင်ကတော့ဒါကြည့်ရလဲကြည့်ရခဲ့တယ်ပေါ့နော်နောက်ပြီးတော့ဟိုရုပ်ရှင်ရိုက်ကူးတဲ့အချိန်မှာကျွန်တော်တို့က creativity အနေနဲ့တိဆောက်ထားတဲ့အခါကျတော့သူတောင်းဝန်နဲ့သူအလုပ်လုပ်တဲ့အခါကျတော့အကုန်လုံးတော့ကျွန်တော်အမားရွေးမရှိအောင်တိဆောက်ထားတဲ့ကားလေးလည်းဖြစ်ပါတယ်လို့ယုံကြည်တဲ့အချိန်မှလည်းလာရောက်အားပေးပါလို့ဖိတ်ခေါ်ပါတယ်ကျွန်တော်အတွင်မီဟာပြုတ်ခွေကျလာတဲ့တွေ့ရမယ်မို့လောကကိုရွေးနေတဲ့တနာစရာမီမီကအဲ့လိုသူ character ကိုအရင်မွန်ကျက်တဲ့ character ဆိုဟုတ်တယ်အဲ့ဒါတော့အမှန်ပဲသူလည်းအဲ့လိုပြန်ကြည့်လိုက်တိုင်းအဲ့လိုမီနဲ့ပတ်သက်ပြီးတယောက်ကမေးလိုက်တိုင်းအဲ့ရိုက်ကွင်းတော့ကမီရဲ့ခံစားချက်ကြီးပြန်ဝင်လာပြီးအဲ့လိုစိတ်ထဲမှာလို့တမျိုးပဲအဲ့လိုကြက်ပြီးတော့လို့စိတ်ခလို့ကြီးလက်မီစင်မပြေမီရတာဒါကလည်းနားမှာလည်းပါတယ်ပေါ့နော်ဆေးလေးဖြန့်မဖြန့်သေးမှာပဲဆိုတော့ तू ကတီးဘူးတင်လို့ကိုတမျိုးရွှဲ့ပြီးတောက်နေရမင်းကလေးပေါ့အဲ့တော့ဟုတ်တယ်သူကိုယ်တိုင်လည်းရိုက်ကွင်းတွေမှာတော်တော်တောက်ခဲ့ရတယ်နောက်ပို့ဆိုတော့ तू ဆေးလေးနဲ့မခံနိုင်တဲ့လူဆိုတဲ့ခါကျတော့ तू တို့တော်တော်ခက်ခဲခဲ့တယ်အဲ့ဒါတော့အန္တရာယ်အသာချက်ပြောဖို့ကြတော့သူ့အနေထားကမပြောတော့ဘူးပေါ့နော်ဟိုသူကကိုကိုကိုပဲအဲ့လိုကို acting ကိုပဲကိုအသာပြင်ကိုကိုကိုပြန် charge လုပ်နေတာပဲအဲ့လိုမျိုးပဲများတယ်ကိုကိုတော့စိတ်တိုင်းကြပါတယ်ကြပါတယ်ဆိုတာလေးဟိုအဓိကသူ့သူ့ခံယူခဲ့တဲ့မိကိုကိုနိုင်ရဲ့မိပေါ့နော်ကိုနိုင်ရဲ့မိတော့အဖြစ်ခဲ့တယ်လို့ကိုကိုထင်တယ်ဟုတ် November လ6ရက်နေ့ဆိုရင်သူတို့မိယုံတင်ပါပြီရှင့်သူတို့မိ team တစ်ခုလုံးအရင်ကြိုးစားရပါတယ်အဲကြောင့်ယုံတင်တဲ့ခါကျရင်လည်းပြိသက်ကြီးထားအားပေးစီကြပါရှင့်မီးရလည်းခင်ဗျာဒီလောက်သူ့ကြောင့်တည်နေပြီဆိုသတ်ဖြစ်အောင်စားလိုက် edit လုပ်ခဲ့တဲ့အချိန်မှာ color grading ရောနောက် sound design ရောအကုန်ထိုင်ရောကျွန်တော်ထုတ်နေပြီမှတိုင်းပြောတာဆိုတော့ဘယ်လိုခံစားရလဲအခုပရိသတ်နဲ့ဟိုပါဘောနော်တူတူကြည့်တဲ့အချိန်မှာဘာခံစားရလဲဆိုတော့ဒီနေရာလေးတွေမှာတို့ဒီလိုခံစားရပါလားဘောနော်ဆိုတော့အဲ့ဒါလောက်ပဲကျွန်တော်ဟိုပြုတ်ရပါအမှန်တိုင်းပြောတော့ကျွန်တော်ဒီကားပေါ်မှာလှုပ်လှုပ်လာတစ်နှစ်ကျော်နေပြီအဲစိတ်ထဲမှာထည့်တာလည်းကြာနေပြီဘောနော်ဆိုတော့ပြီးတော့ကျွန်တော်ဒီကားကိုကြည့်တဲ့အချိန်မှာဘယ်လိုလဲဆို analyze လုပ်နေသလိုဖြစ်နေတယ်ကျွန်တော်ခံစားလို့သိမရတော့ဘာလို့ဆိုတော့ကျွန်တော်ဒီဟာမှာဟိုဘယ်နေရာစီပြင်စရာရှိတာလဲ sound design အနေနဲ့ဘယ်နေရာမှာလိုတာလဲ color grading မှာအာဘယ်နေရာမှာဝါပြီးတော့ဘယ်နေရာမှာပြာမလဲဘောနော်ဆိုတော့အဲ့ဒီဟာတွေကကျွန်တော်ခေါင်းထဲမှာဘယ်လိုမှမလဲကြည့်နေလို့ရှိလို့ချင်းဒီဟာကိုဘယ်လိုကောင်းအောင်လုပ်လို့ရမလဲ analyze လုပ်နေတဲ့ဘောမျိုးမျိုးဖြစ်နေတာဘောနော်ဒီကားကိုပြင်ဆင်ရတာကကျွန်တော်6လလောက်ဘောနော်ကျွန်တော်အချိန်ရခဲ့တယ်ကြောင့်ကျွန်တော်6လလောက်နဲ့တန်နဲ့ပြင်ဆင်မှုနဲ့အဲ result ထွက်လာတယ်ဘောနော်ဒါကျွန်တော်ကရိုက်ပြီးတဲ့အသည့်ဒီကားမှာအကောင်းဆုံးကသူပဲဆိုတော့ဘာဖြစ်လဲဆိုတော့ဘလို့ကသူကဆွဲมาရမှာဒီကားလीအ
့ character driven ဆိုတော့သူကောင်းခဲ့လို့ဒါကျွန်တော်အစအဆုံးလိုက်ပြီးစီမြောင်းတယ်ဟုတ်နော်ကျွန်တော်ကတော့ပရိသတ်ကိုဘာပြောကျင်လဲဆိုတော့ Great Gatsby လို့ကားမျိုးနဲ့တော့မရှင်းပါနဲ့ကျွန်တော်တောင်းပန်တယ်ဘာလို့ဆိုတော့ expectation တွေအရင်မြင့်နေကြလို့လေပထမဆုံး even in Paris နဲ့လေးရမယ်ပြီးတော့ is this a pure total luckily ကျွန်တော်ပခုံးပေါ်ကြာလာမယ်ไกลကျွန်တော်မရွှင်ဘသူယူမလဲဗျာအန်ဒီသမီးလေးอ่ะဒီဝတ္ထုကိုဖတ်ပြီးတော့မမေးတဲ့ဒီဝတ္ထုရဲ့ပြီးနောက်တော့လဲပါသေးတယ်ဆံမကြီးကြီးဝတ္ထုနှစ်အုပ်သမီးသိပ်ပြီးတော့ခြိုက်တာပဲသမီး acting လုပ်ချင်နေတဲ့သမီးကိုဝယ်ပေးပါတဲ့အဲ့နဲ့ဆရာဦးဝင်းကြီးကိုဆက်သွယ်လိုက်တော့ဆရာဦးဝင်းကြီးနဲ့ဆံမကြီးတော့ကြီးနဲ့ဟာရင်းနှီးကြတယ်ဆရာကနေပြီးဆံမကြီးရဲ့တူမဒေါ်ယီဝင်းရှီကနေပြီးတော့ဆက်သွယ်ပြီးဝယ်ခဲ့တာပေါ့အဲ့ဒါကြောင့်ရိုက်ဖြစ်ခဲ့တာအဲ့တော့သမီးကလည်းဟိုကိုနာကြီးနဲ့คนน่ะยี้ย้ายไหนเนี่ยป่ะดีกาโหเรมิมิเลยสรุปว่าอันนี้อ่ะตรุ2รอบบนมาอันนี้คอนฟิเดนซ์ท่าไล่တယ်လေตรุလုံးရင်တော့ဖြစ်มาပဲဆိုပြီးအဲ့ဒါเนี่ยย้ายဖြစ်သွားတာပါတက်နိုင်ဆုံးมีဆီယမိုင်းတို့ជីเอမိသားစုစိတ်မညစ်အောင်စိတ်တက်မကြအောင်ကျမတို့ production ကနေပြီးတော့ team ကနေပြီးတော့တက်နိုင်ဆုံးစ조사ပြီးတော့ย้ายกู้ท่าပါတယ်အဲ့ဒါကြောင့်မလို့ဆီယမိုင်းရဲ့တင်ပြချက်เนี่ยဟိုကျမတို့พอพอพอညွန့်ချက်ပေါ့เนาะไก่ญีมูရှိမရှိလာရောက်ပြီးတော့အကဲခတ်ပေးကြပါလို့ပရိသတ်ကြီးကိုဖိတ်ခေါ်လိုရတယ်ရှင်ဒီဇလန်းမှာတော့မီဆိုတဲ့လှပတဲ့မင်းကလေးသူမကတော့ယောက်ျားတွေအကြောင်းကိုထုံးလို့ချေရေလို့နောက်ကကျွမ်းကျင်ပိုင်နိုင်သူလောကကိုရွေးနေတယ်တနာစရာမီမောင်ကိုလေးဆိုတဲ့ကောင်လေးသူကတော့လူငယ်ဆိုတော့မိကိုဆွဲလမ်းပြီးမိကြောင့်အသက်ဆုံးရှုံးခဲ့ရပါတယ်ဆက်ဖြောတော်တော်လက်ကလေးကိုတော်ဆိုရင်သူကတော့မောင်ကိုလေးစီကမိတဲ့နေ့ကြားပြီးမိကိုစိတ်ဝင်စားခဲ့ပါတယ်သူကတော့မိကိုမုန်းပေမဲ့မိကိုဒီဘဝတည်းကလွတ်စေချင်သူမိကဦးတင်မောင်ရဲ့ secretary ဦးပါချစ်ကတော့မျိုးအုပ်မိအိမ်ကနေနော်မိကိုဘယ်သူမှထိန်းချုပ်လို့မရဘူးမျိုးဦးပါချစ်နဲ့တတိကိုတင်မောင်သူတို့နှစ်ဦးကလည်းမိရဲ့ကြောက်ခွင့်မှာမိနေသူမိကိုမိကိုယ်တိုင်စီရပဲခင်ဗျာမိဘပြလို့ဥပါချစ်ပြီလို့လည်းပတ်သက်ချင်တာ။ तू အမိတို့အန်နေ။မိကိုစိတ်ဝင်စားတဲ့သူတွေထဲမှာချွေတဲ့မြောင်ဆိုတဲ့သူလည်းအပါဝင်ဖြစ်ပါတယ်။အန်ဩစရာမကောင်းဘူး။မိရလှတယ်။ရဲတယ်ရဲရောတယ်။အဲ့တော့ကျုပ်ကအနိုင်ခံလိုက်ရတာ။မိတယောက်ယောက်ျားတွေကိုငုံတဲ့စိတ်နဲ့ဘာတွေလုပ်မလဲ။ကိုတော်ဆွေကလည်းမိကိုဒီဘွားတွေကရုံးထွက်နိုင်အောင်ဘယ်လိုတွေလုပ်မလဲဆိုတာကတော့ဗီတိုရီယာရုပ်ရှင်ထုတ်လို့ရေးကထုတ်လို့ထားတဲ့စကားတကားပဲဖြစ်ပါတယ်။ဒါတော့သူ့ကြောင့်တည်နေပြီဆို။တပ်ဖြစ်အောင်စားလိုက်။ဒီစကားဆိုရင်တော့မိဘမဲ့မိန်းကလေးတယောက်အတွက်စိတ်ထင်ရလုပ်တတ်တဲ့အမှုအကျင့်တွေဒီလိုတွေလုပ်ခဲ့တာဟာအချိန်တန်တော့မိမိပဲပြန်ခံတတ်ရတယ်ဆိုတာကိုရည်ရွယ်ရိုက်ကူးထားတဲ့စကားကောင်းတကားဖြစ်တဲ့အတွက်တော်ရောက်ကြည့်ရှုဖို့တိုက်တွန်းနေတဲ့ဒီတစ်ပတ်ရဲ့ Next Movie အစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်။